Hello ချစ်ဘော်တို့အားလုံးမင်္ဂလာပါဒါနဲ့ကျွန်တော်တို့6လပိုင်းကျွန်တော်ဒီ24ရက်မှာပေါ့နော်26ရက်နေ့ဒီဟူမကျော်ဒီခါတိုင်းလို့ပဲကျွန်တော်ဒီဘက်တီးတစ်လုံးနဲ့တင်ခွက်၄ခွက်ပေါ့နော်โอเคပါအာကျွန်တော်ဒီပြီးခဲ့တဲ့ဘက်ကတော့ချစ်ဘော်တို့ကျွန်တော်ဒီပေါ့လीဟူမကျော်ခွန်ဘက်တီးပေါ့နော်တင်ခွက်ကဒီမှာကျွန်တော်ဒီခွန်3ပေါ့နော်အဲခွန်1ရယ်ခွန်3ရယ်ခွန်5ရယ်ခွန်8ရယ်ဆိုကျွန်တော်ပြီးလိုက်ပါတယ်ဆိုတော့ဟူမကျော်ကျွန်တော်ဒီဒုတိယနေ့မှာပဲခွန်1ခွန်ဆိုပြီးတင်ခွက်ပါသွားတယ်ပေါ့နော်โอเคပါဆိုတော့ကျွန်တော်ဒီတပတ်စာလာတဲ့ချစ်ပေါ်တွေပေါ့နော်တပတ်စာလာတဲ့ချစ်ပေါ်တွေကကျွန်တော်ဒီကက်နက်ကက်ပဲထုတ်တယ်ပေါ့နော်ခါတိုင်းကက်နက်ကက်ထုတ်တယ်ဆိုတော့ပထမကက်ကဒါကျွန်တော်ဒီပေါ့လေဟိုဟူမကျော်ဘတ်ဒီတစ်လုံးနဲ့တင်ခွက်၄ခွက်ပေါ့နော်ထုတ်ပါတယ်ဆိုတော့ပြီးတဲ့အခါမှာမပြောက်ပေါ့နော်ကျွေးကြီးမပြောက်အခွေ၄လုံးထုတ်ပါတယ်ဆိုတော့ဒီကျွေးကြီးမပြောက်အခွေ၄လုံးတော့ဒါကျွန်တော်ဒီပေါ့လေဒီပထမဆုံးလို့မှထွက်သွားတယ်ပြီးတဲ့အခါမှာအဲဒီရက်မှာထွက်သွားတယ်ပေါ့နော်ကျွန်တော်ဒီပေါ့3 2 3 4ဆိုပြီးတော့အခွေပြေးလိုက်ပါတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီ2 3 2ဘူး2ချိန်တော့ထွက်သွားတယ်ပေါ့နော်โอเคပါဗျာဒီဘက်မှာဒါကျွန်တော်ထူးထူးခြားခြားပေါ့နော်ဒီကျွန်တော်ဒီအသက်ပြားနဲ့ပြေးတယ်ဒီဘက်တီးရာဒါကျွန်တော်3ညဘက်တီးပေါ့နော်3ညဘက်တီးရာထွက်မလာပေါ့နော်ကျွန်တော်ဒီတော်တော်လေးကိုမှစိတ်မကောင်းပေါ့နော်ဆိုအဲ့ဒီကြောင့်မလို့ကျွန်တော်ဒီပေါ့ကြက်2ရက်မှာပေါ့နော်ဒီကြက်သားလေးတောက်ချာမှာကျွန်တော်ခဏမတင်နိုင်တာပေါ့နော်မတင်နိုင်တာပါဘာပဲဖြစ်ဖြစ်ပါကျွန်တော်ဒီပေါ့လေပတိပြောက်သွားတဲ့တွေ့ရမလို့ကျွန်တော်လာမဲ့ပတ်မှာချစ်ပေါ်တို့ကိုပေါ့နော်ဒီပတိယူထားတဲ့မိတ်ဆွေတို့ကိုကျွန်တော်နှစ်ကြိမ်တိတိပြန်ပေးမယ်ပေါ့နော်နှစ်ကြိမ်တိတိပြန်ပေးမယ်ဆိုတော့တစ်ကြိမ်အောင်သွားကျွန်တော်နောက်တစ်ကြိမ်ပြန်ပေးမယ်ပေါ့နော်အဲအဲ့လိုလေးကျွန်တော်ဟိုဖြစ်ထားပါတယ်အကောင်းဆုံးပေါ့နော်အကောင်းဆုံးကျွန်တော်ပြင်ဆင်ထားပါတယ်ပေါ့နော်โอเคပါဆိုတော့အာကျွန်တော်ဒီလူဟောင်းကြီးကတော့ပြဿနာမရှိဘူးပေါ့နော်ဆိုတော့ဒီဘက်မှာလာပြီးတော့ပတိတီးတန်းပေါ့နော်လာယူတဲ့ချစ်ပေါ်ကြီးကဒါကျွန်တော်နည်းနည်းလေးတော်တော်လေးကိုမှစိတ်မကောင်းဘူးလူောင်းတွေကပြဿနာမရှိဆိုတာကလူောင်းတွေကဒီအချိန်20မှတစ်ချိန်ပြတ်တာဆိုတော့သူတို့အတွက်သိပ်ပြီးအန္တရာယ်မရှိဘူးနော်ဆိုတော့လူတတိယလည်းနောက်ဘက်ကိုခင်ဗျားတို့ပတ်တီးပတ်မယ်ဆိုလို့ရှိရင်ကျွန်တော်ပြီးတဲ့ပတ်တီးရပြန်မျိုးပတ်ပါပေါ့နော်ဘာလဲဆိုတော့ဟိုကျွန်တော်ပြီးတဲ့အပတ်မှာထွက်သွားလို့ရှိရင်လည်းဒါချစ်ပေါ်လို့မရပဲနေမယ်ပေါ့နော်လူတတိယပြောတာပါပေါ့နော်ဆိုတော့ဟိုကျွန်တော်ကနန်းကလည်းဒီဘယ်လိုပြောမလဲအမျိုးမျိုးရှိရေပေါ့နော်လိုင်းမုံမှာဆရာကြီးလည်းအမျိုးမျိုးရှိတယ်ဆိုတော့ဟိုခုံဆွားဒီခုံဆွားမလုပ်ပါနဲ့ကျွန်တော်တို့ကဆရာတယောက်ဆိုရင်ဆရာတယောက်ပဲပုံတည်ယူထားကြီးပေါ့နော်ကိုကြိုက်နေတဲ့ဆရာကိုရွေးအဲဒီဆရာတယောက်ပဲပုံတည်ကိုင်းပေါ့နော်ဆိုတော့ तू ကောင်းလဲခံ तू မကောင်းလဲခံပေါ့နော်ဟိုကောင်းလဲဆံမကောင်းလဲခံပေါ့နော်ဆိုတော့ဒါကျွန်တော်ဆိုလို့ရှိရင်ဒီပတ်တီးတွေအေးဆိုတာကပြက်လိပြက်ထာမရှိဘူးပေါ့နော်ဒါပေမဲ့လို့ထူးထူးခြားခြားဒီဘက်မှာပြက်သွားတယ်ပေါ့နော်ဆိုတော့နောက်ဘက်တွေ့ကျွန်တော်အကောင်းဆုံးပြန်လဲပြင်ဆင်ကြိုးစားပေးထားပါတယ်ဆိုတော့အခွေယူတဲ့ပြက်တနာတွေကဟိုအခွေယူတဲ့ချစ်ပေါ်တွေကတော့ပြက်တနာမရှိဘူးပေါ့နော်ကျွန်တော်အခွေရတော့နှစ်ချင်းချင်းထွက်နေရပဲအပတ်တိုင်းထွက်နေရပဲနော်ဆိုတော့သုံးလေးလကြာသွားပြီလုံးဝကိုမှပြက်ပြင်မရှိသေးဘူးပေါ့နော်ဆိုတော့တော်တော်လေးကောင်းပါဒါမှတွေ့လဲတော်တော်ကောင်းပါတယ်ပေါ့နော်အခွေတီးတန့်လို့ရှင်ရပါတယ်ပေါ့နော်โอเคပါအာနှစ်ကက်စလုံးယူမယ်ဆိုတော့ရတယ်ပေါ့နော်ဆိုတော့တပတ်စာတီးတဲ့ line နဲ့ချစ်ပေါ်တွေကကျွန်တော်ရဲ့ Viber ဖုန်းနံပါတ်ပေါ့နော် Viber ဖုန်းနံပါတ်ကျွန်တော်တို့39 260 5539 839ဒါကျွန်တော်တို့ဇက်တူလို့ရမယ်နော်ဆိုတော့ဇက်တူလို့ရမယ်ဒါကျွန်တော်အချိန်နေ့ရက်ကတော့ကျွန်တော်တို့တနင်္ဂနွေနေ့လေပေါ့နော်နေ့လေစနစ်အထိပဲရပါမယ်ပေါ့နော်စနစ်အထိပဲရပါမယ်ပေါ့နော်โอเคပါဆိုတော့ချစ်ပေါ်အတွက်ကျွန်တော်လောဝကူမှာစပစ်ရှင်တန်တန်လေးစူးစမ်းပေးထားရပါတယ်ပေါ့နော်โอเคပါဆိုတော့ debut file ကိုချစ်ပေါ်အနေနဲ့ share လို့ရတယ်ပေါ့နော် share လို့ရတဲ့ group တွေchannel ဒီမှာ share ပြီးပါပေါ့เนาะဘာဆိုတော့ကျွန်တော်လည်းဒီပေါ့ပတိသေးတဲ့မဟုတ်ပဲနဲ့တင်ခွက်လေး၄ခွက်လောက်ပေါ့เนาะရွေးပေးတာဆိုတော့မလို့ချစ်ပေါ်လို့နှစ်ဒီစာ၃စာလေးတိရမှာပေါ့เนาะဆိုတော့ free ဆိုမြဲကျွန်တော်ပြစ်တယ်လို့မပေးပါဘူးပေါ့เนาะကျွန်တော်အကောင်ဆုံးပြင်ဆင်စူးစမ်းပေးထားပါတယ်ဆိုတော့ကျွန်တော်စလိုက်မယ်ဗျပထမဆုံးကျွန်တော်တို့မူဆိုင်မူဆိုင်ကကျွန်တော်၃စိုက်ပြမယ်เนาะပထမတစ်စိုက်ကကျွန်တော်ဒီလိုလေးရှိမယ်ဗျ39ကျွန်တော်ဒီသလုံးပေါင်းကြီးနံပါတ်1ဗျโอเคအဲ့ဒီနှစ်ပိုင်းနှစ်ပတ်တီးကကျွန်တော်ဒီတရက်နှစ်ရက်သုံးရက်တည်းမှာတစ်ချိန်နှစ်ချိန်သုံးချိန်တတိဆွဲသွားတယ်ပေါ့နော်โอเคပါဒီမှာလဲကျွန်တော်တို့က၄ခွန်3ပေါ့နော်ဒီ၄လုံးပေါင်းကြီးနံပါတ်၄โอเคအဲ့ဒီ၄ပိုင်း၄ပတ်တီးကတရက်နှစ်ရက်သုံးရက်တည်းမှာကျွန်တော်တို့တစ်ချိန်နှစ်ချိန်တတိဆွဲသွားနော်โอเคပါဒီမှာကျွန်တော်တို့က1 1 1ဒီ၃လုံးပေါင်းကြီးရဲ့နံပါတ်5
โอเคအဲ့ဒီ၅ဘိုင်၅ပတ်တီးရတရ၂ရ၃ရတွင်မှာ၅ဘိုင်၅ပတ်တီးတစ်ချိန်ဆွဲသွားတယ်ပေါ့နော်โอเคပါဒီမှာဆိုရင်လည်းကျွန်တော်တို့က63နှစ်ဒီကျွန်တော်တို့ဒီသုံးလုံးပေါင်းကြီးကနံပါတ်၄ပေါ့နော်63ပေါင်းနိနိနိပေါင်း၄โอเคအဲ့ဒီ၄ဘိုင်၄ပတ်တီးရကျွန်တော်ဒီတရ၂ရ၃ရတွင်မှာဒါကျွန်တော်တစ်ချိန်ဆွဲသွားတယ်ပေါ့နော်โอเคဒီမှာကြည့်မယ်ဆိုရင်ကျွန်တော်တို့က230ဒီသုံးလုံးပေါင်းကြီးနံပါတ်၄โอเคအဲ့ဒီ၄ဘိုင်၄ပတ်တီးကတရ၂ရ၃ရတွင်မှာတစ်ချိန်နှစ်ချိန်ဆွဲသွားတယ်ပေါ့နော်โอเคအဲ့ဒီအတိုင်းဆက်ပြီးတော့ပြေးမယ်ဟေ့ဆိုလို့ရှိရင်008เนาะကျွန်တော်ဒီ၄လုံးပေါင်းကြီးsorry ဒီသုံးလုံးပေါင်းကြီးနံပါတ်၄ရလဲဗျ0ပေါင်းကြီး၄ရ8ပေါင်း2โอเคအဲ့ဒီ၄ဘိုင်၄ပတ်တီးကဟူမကျော်ပတ်တီးဖြစ်တယ်ပေါ့နော်ဟူမကျော်ပတ်တီးဖြစ်ပါတယ်โอเคပါကျွန်တော်ဒုတိယတစ်ဆိုက်ကိုသွားလိုက်မယ်เนาะဒုတိယဆိုက်ကကျွန်တော်ဒီလူရရှိပါမယ်ဗျ983ရဒီ3လုံးပေါင်းရင်နံပါတ်3โอเคအဲ့ဒီ3ဘိုင်3ဘက်တီးရ1ရ2ရ3ရဒီမှာတစ်ချိန်နှစ်ချိန်3ရစုံဆွဲသွားတယ်ပေါ့เนาะ3ရစုံဆွဲသွားတယ်3ချိန်စုံလည်းဆွဲသွားတယ်ပေါ့เนาะโอเคပါဒီမှာလည်းကျွန်တော်တို့က453ရဒီ3လုံးပေါင်းရင်နံပါတ်9โอเคအဲ့ဒီ9ဘိုင်9ဘက်တီးရ1ရ2ရ3ရဒီမှာတစ်ချိန်ဆွဲသွားရယ်เนาะโอเคပါဒီမှာကျွန်တော်တို့က394ဒီ3လုံးပေါင်းရင်နံပါတ်3โอเคအဲ့ဒီ3ဘိုင်3ဘက်တီးရ1ရ2ရ3ရဒီမှာဒါကျွန်တော်တို့ဒီမှာပေါ့နော်တချိန်ဆွဲတော့ပါတယ်အပူဆိုတာကျွန်တော်တချိန်ပဲထားရမယ်နော်တချိန်ဆွဲတော့ပါတယ်โอเคဒီမှာကြည့်မယ်ဆိုရင်ကျွန်တော်တို့က360ဒီသလုံးပေါင်းရင်းနံပါတ်3โอเคအဲ့ဒီ3ဘိုင်3ဘက်တီးရ1ရ2ရ3ရဒီမှာတချိန်ဆွဲတော့တယ်ပေါ့နော်โอเคဒီမှာကျွန်တော်တို့က495ဒီသလုံးပေါင်းရင်းနံပါတ်8ပေါ့နော်โอเคအဲ့ဒီ8ဘိုင်8ဘက်တီးရကျွန်တော်တို့ဒီ1ရ2ရ3ရဒီမှာတချိန်ဆွဲတော့တယ်ပေါ့နော်โอเคအဲ့ဒီတိုင်ဆက်ပြီးတော့ပြီးမယ်ဟေ့ဆိုလို့ရှိရင်နှစ်တော့ဆိုရင်နှစ်ခွန်တော့ဒီသလုံးပေါင်းနံပါတ်2ပြ။โอเคအဲ့ဒီနှစ်ပိုင်းနှစ်ပတ်တီးရဟူးမကျော်အတွက်ဖြစ်တယ်ပေါ့နော်။ဆိုတော့နောက်ဆုံးဆိုင်နောက်ဆိုင်ကကျွန်တော်ဒီလိုရှိမယ်ဗျ။395ပေါ့နော်။ဒီသလုံးပေါင်းနံပါတ်3ည။โอเคအဲ့ဒီ3ညပိုင်း3ညပတ်တီးကကျွန်တော်တို့ဒီ1ရက်2ရက်3ရက်ဒီမှာ20ဆိုပြီးတော့နောက်ဆုံးအချိန်မှာဆွဲသွားနော်။โอเคဒီမှာကြည့်မယ်ဆိုရင်ကျွန်တော်တို့က643ဒီသလုံးပေါင်းနံပါတ်3โอเคအဲ့ဒီ3ဘိုင်3ဘက်တီးရ1ရက်2ရက်3ရက်ဒီမှာ3ဘိုင်3ဘက်တီးဒီချိန်ဆွဲသွားတယ်ပေါ့နော်โอเคဒီမှာကြည့်မယ်ဆိုရင်လည်း731ဒီသလုံးပေါင်းကြီးကျွန်တော်နံပါတ်2โอเคအဲ့ဒီ2ဘိုင်2ဘက်တီးရ1ရက်2ရက်3ရက်ဒီမှာနောက်ဆုံးနေ့မှာဆွဲသွားတယ်ပေါ့နော်โอเคဒီမှာကြည့်မယ်ဆိုရင်ကျွန်တော်တို့က3932ဒီသလုံးပေါင်းကြီးနံပါတ်2โอเคအဲ့ဒီ2ဘိုင်2ဘက်တီးရ1ရက်2ရက်3ရက်ဒီမှာပထမဆုံးနေ့မှာဆွဲသွားတယ်ပေါ့နော်โอเคဒီမှာကြည့်မယ်ဆိုရင်လည်း640ဒီသလုံးပေါင်းကြီးနံပါတ်9ပေါ့နော်โอเคအဲ့ဒီ9ဘိုင်9ဘက်တီးရ1ရက်2ရက်3ရက်ဒီမှာတစ်ချိန်နှစ်ချိန်သုံးချိန်ဒီဒီဆွဲသွားတယ်ပေါ့နော်โอเคပြအဲ့ဒီတိုင်ဆက်ပြီးတော့ပြီးမယ်ဟေ့ဆိုလို့ရင်ချစ်ပေါ်လို့ share ပေါ့နော်မူပါတော့118ဒီသလုံးပေါင်းကြီးကျွန်တော်နံပါတ်2โอเคအဲ့ဒီ2ဘိုင်2ဘက်တီးရကျွန်တော်တို့ဒီ home match အတွက်ကိုသူဝသေးကြပါပေါ့နော်လာမယ်ဖြစ်ပါတယ်โอเคဆိုတော့ဒီမှာကျွန်တော်တင် quality ရေးပေးလိုက်မယ်เนาะကျွန်တော်တို့2024เนาะ6လပိုင်းကျွန်တော်တို့24မှာ26တီးပေါ့เนาะ full mature full mature ကျွန်တော်တို့ပါလဲဆိုတော့ full mature နှစ်ပတ်တီးပေါ့เนาะနှစ်ပတ်တီးတင်ခွက်တင်ခွက်ကကျွန်တော်တို့20 23 25 28ပေါ့နော်ဒါဒီနေ့ဒါကျွန်တော် main တရမှာဖြစ်တယ်ပေါ့နော် main တရမှာဖြစ်ပါတယ်เออဒီမှာပြကျွန်တော်တစ်ချက်ပေါ့เนาะတစ်ချက်ဒါတော့ကျွန်တော်တို့ဒီကတ်နှက်ကတ်စာပြီးရဲ့ခါမှာနှိမ့်တိုက်ပေါ့เนาะနှိမ့်တိုက်သီးတန်းယူမဲ့ချစ်ပေါ်တွေကနှိမ့်တိုက်သီးတန်းကျွန်တော်မရဘူးပေါ့เนาะမရဘူးဆိုတာကကျွန်တော်နှိမ့်တိုက်ကတော့ကျွန်တော်ကောင်းမှခေါ်တာဖြစ်တယ်ချစ်ပေါ်တွေကဆိုတော့ Viber မှာဒီနှိမ့်တိုက်ငွေလွှတ်ထားတဲ့ချစ်ပေါ်တွေကျွန်တော်မပို့သေးဘူးပေါ့เนาะနှိမ့်တိုက်ကကျွန်တော်ကောင်းမှပဲကျွန်တော်ပို့မယ်လို့ပဲကျွန်တော်ကစကားရှိတာပေါ့เนาะအဲ့ဒါဆိုတော့ဟိုတချို့ချစ်ပေါ်တွေကလည်းဒါကွင်ကောင်းမှာပို့ပြီးပါကျွန်တော်ငွေရတော့ထားတော့အဲ့လိုချစ်ပေါ်တွေကရှိတဲ့အတွက်ကြောင့်မလို့ကျော်ဒါကျွန်တော်တေချာလေးပြောပြတာပါเนาะနေ့တိုင်းတီးတန်းတော့ကျွန်တော်မရဘူးဒီကတ်တွေနဲ့တွဲပြီးယူမယ်ဆိုရင်ကျွန်တော်နေ့တိုင်းက9000ပဲရှိမှာပေါ့เนาะ9ရက်စလုံးမှာအဲ့ဒါကြီးပြောပြတာပါ Okay ပါဆိုတော့ဒါကျွန်တော်ဒီတပတ်စာလာမယ့်ချစ်ပေါ်တွေအတွက်ဒါကျွန်တော်ရဲ့ Viber ဖုန်းနံပါတ်ဖြစ်တယ်ပေါ့เนาะဆိုတော့လာစီချင်ပါတယ်လာစီချင်ပါဆိုတော့ကဒီချွတ်ကြော်လေးအခွေတီးတန်းမှာယူတာပေါ့เนาะအဲ့ဆိုသူကတော့ရှင်းရဲ့ဗျအခွေတီးတန်းတော့ခင်ဗျဟိုပေါ့
အပတ်တိုင်းထွက်တယ်ပေါ့နော်ဆိုတော့လုံးပိုင်း၄လုံးပြ၄လုံးဆိုတော့၁၀လုံးမှကျွန်တော်၄လုံးခြွိုက်ထားဆိုလို့ရမလို့ကျွန်တော်တို့ကမထွက်เสียအကြောင်းမရှိဘူးထွက်ပါတယ်ဆိုတော့အပူပါကိုယ်ကရေးချွတ်ရတယ်အပူပါကစားမလို့ဆိုတော့အပူပါကစားပါမယ်နော်ဆိုတော့ကိုကကက်နက်ကက်သုံးကြီးနေဆိုလဲယူသုံးလို့ရပါတယ်ပေါ့နော်ဆိုတော့ကျွန်တော်ကတော့ဒီဟူးမဲ့ကျောပတ်တီတကက်နဲ့ပတ်တီတကက်တင်ငယ်လွေးကွယ်ပြီးတဲ့ခါမှာကဒီမပြောက်အခွေပေါ့နော်ကျွေးအချီပြမပြောက်အခွေအဲ့ဒီအခွေကတင်းရာကျော်ဒါကျွန်တော်တင်တဲ့ချစ်ပေါ်ကြီးကအစဒါအစီပြေသွားတဲ့အခွေဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒါလိုကြီးနဲ့ချစ်ပေါ်ကျွန်တော်ဘယ်ဖုန်းနံပါတ်တူရဖို့295 3789တင်းငရီနေ့လေစနစ်ထိုးအထိပဲရပါမယ်လူဟောင်းဒီကနေကျွန်တော်စောစောလေးဆက်သွယ်ပြီးပါပေါ့နော်โอเคပါโอเคအားလုံးပဲကျွန်တော်ချစ်ပေါ်ကျွန်တော်တို့6လပိုင်း24မှ26ရက်တည်းကျွန်တော်တင်းနေကြကျွန်တော်အဲပတ်တီလေးပေါ့နော်ပတ်တီနေနဲ့အားလုံးစီမံခံအောင်ပါဒီနှစ်ပတ်တီတင်ွက်22တောင်း25နှစ်ရှိဆိုတဲ့တင်ကမ်းလေးနဲ့အားလုံးစီမံခံအောင်ပါစီโอเคပါအားလုံးပဲပါပါမှာခင်ဗျာ